ဘိုက်ထဲမှာအစာရှိလဲနာအစာမရှိလဲနာဒါဆိုရင်အစာရင်ယောဂဖြစ်ရမယ်ဒီကြော်ညာလေးကိုကျမတို့လို80ဘောနေရတော့တိမယ်လို့ထင်ပါတယ်ရှင်စောနာကြော်ညာလေးနဲ့ပတ်သက်ပြီးတော့ဒီညီမလေးမေးထားတဲ့မေးခွန်းလေးကိုဖြေပေးပါမယ်နော်အဲ့ညီမလေးကမေးတာသူကတခုစားပြီးရင်လူကမလုပ်ချင်မကင်ချင်ပြီးလေးလာတယ်လေစားပြီးရင်လည်းအန်ချင်လာတယ်ဘာဖြစ်လို့လဲလေဒီကတော့ကျမတို့အတွေ့များတဲ့စီကမ်းမှာအမြဲတမ်းအတွေ့များတဲ့အစာအိမ်အချင်းပေါက်ခြင်းအစာအိမ်ယောဂ gastritis လို့ခေါ်ပါတယ်ရှင်ဟုတ်ကဲ့ဒီကညီမလေးမေးသွားတဲ့လူမျိုးပဲ gastritis အစာအိမ်ရှောင်တာအစာအိမ်အချင်းပေါက်တာသူကဘာကြောင့်ဖြစ်တာလဲဆိုရင်တော့ညာတော့အဖြစ်ကတော့ H pylori ဆိုတဲ့ပိုးမွားကြောင့်လည်းဖြစ်ပါတယ်နောက်ထပ်တစ်ခုကအရက်ကိုအလွန်ကျူးတောက်တဲ့လူတွေလည်းဖြစ်တတ်ပါတယ်ပြီးလို့ရှိရင်အဆက်တွေအပူအဆက်အကျော်လော်တွေအလွန်အကျူးစားတဲ့လူတွေပြီးတော့အစားတောက်ကိုအများကြီးပိုက်ကြီးကိုတင်းနေအောင်စားတဲ့လူတွေအစားမမှန်မစားဘူးအရင်ကြီးဆောင်နေပြီးမှအစားကိုဘလောက်အများကြီးစားတဲ့လူတွေမှာဒီ gastritis ယောဂဖြစ်တတ်ပါတယ်အဲနောက်ထပ်တစ်ခုကတော့နာမကျန်းဖြစ်တဲ့အချိန်ဖျားနာနေတဲ့အချိန်မှာအစာမရှိဘဲနဲ့အကိုက်ခဲပြောက်စေးတွေပြီးလို့ရှိရင်ဆေးပြင်းပြင်းတွေပေါ့နော်အစာရင်ဖြစ်တတ်တဲ့ဆေးပြင်းပြင်းတွေကိုတောက်ပြီးလို့ရှိရင်လည်း gastritis ဖြစ်တတ်ပါတယ်ရှင် gastritis ဖြစ်လာရင်ဘာတွေခံစားရမလဲဆိုတော့ဒီညီမလေးပြောသလိုဒီပုံထဲမှာလည်းပြထားတဲ့အတိုင်းနောက်ဆုံးလူကဘိုက်ကလေးအီလလေးနဲ့ဒီရင်ညွန့်နာလေးမှာမီးစာနဲ့ထိုးနေတယ်လို့ဘိုက်ကြီးနာလာမယ်အစာမကြည့်တယ်လို့ဘိုက်ကြီးကကယ်ပြီးလေးတွေဖောင်းပြီးဘိုက်ကြီးတင်းလာမယ်လူကလေးပင်ပြီးမလုပ်ချင်မကင်ချင်တခါတလေဆိုလို့ရှိရင်ညင်ဘက်တွေပါအောင်ပြီးတက်ရှူတွေကြက်လာမယ်အဲတခါတလေဆိုလို့ရှိရင်ဘိုက်ကြီးကအရန်ကယ်ပြီးတော့ပြိုပြီးတော့အကုန်လုံးစားသမျှတွေ anthracitis ဖြစ်တတ်ပါတယ်အဲ့လိုမျိုးဆိုရင်တော့အစာအိမ် gastritis ယောဂရှိနေပြီလို့ယူဆရပါမယ်ရှင် gastritis ဆိုင်ရောင်နာရှိမရှိသိချင်တာခုနကပြောတဲ့လက္ခဏာအပြင်ကိုမှတွေးဖောက်နိုင်ပါတယ် H pylori ပိုးရှိမရှိဖောက်နိုင်တယ်ပြီးလေကနေပေါ့နော်မှုတ်တာပေါ့ပါးစပ်တွေကနေလေမှုတ်ပြောလဲအကောင်ရှိမရှိစစ်နိုင်တယ်ပြီးရင်မစင်ကနေစစ်နိုင်တယ်အဲ့ဒါနောက်တစ်ခုကတော့အစာအိမ်မှန်ပြောင်းကြည့်ပြီးတော့လဲအစာအိမ်ရောင်မရအောင်စစ်နိုင်ပါတယ်ရှင်အစာအိမ် gastritis ယောဂကလေဆေးမတောက်ဘဲနဲ့ကိုယ့်ဟာကိုယ်အိမ်မှာလဲကုလို့ရပါတယ်သူကတော့အစားတောက်နဲ့ကုလို့ရပါတယ်ဒီပုံမှာပြတဲ့အတိုင်းဘယ်ဘက်ကအစားအစာလေးစားပေးရပါမယ်။ဘာလို့လဲဆိုတော့ဒီကအုပ်ဖြင်းနုနယ်စက်တာငါခါကျူပန်းစေငပြောသီးနဲ့ချင်းတွေကိုအတင်းတင်စားခြင်းအဖြစ်အစာအိမ်ရောက်တာကိုတတ်တာစီပါတယ်။ဆောနာစားထားတဲ့စားစာကိုစားပြီးလို့ရှိရင်မစားရမယ့်အစားအစာတွေလည်းရှိပါတယ်ဒီညာဘက်ကအစားအစာတွေကတော့မစားရပါဘူးငရုတ်တီးလေးစက်တာလေးပေါ့နော်ပြီးတော့ကြော်တဲ့အကျွတ်ကြော်ထားတဲ့ဟာလေးရယ်အာလူးကျွတ်ကြော်လေးရယ်လိမ်မော်တီးတမြာတီးပြီးလို့ရှိရင်အနီရောင်ရှိရဲ့အသားလေးဘာလေးလဲဆိုတော့စိတ်သားအမဲသားနဲ့ဆော့ချင်တွေပေါ့နော်ဆော့ချင်ငရုတ်တီးနဲ့လုပ်ထားတဲ့ဆော့ချင်တွေကိုမစားရပါဘူးအဲ့ဒါလေးကိုကိုယ့်အကိုအိမ်မှာကုလို့ရပါတယ်အဲ့လိုမျိုးစားရင်တောက်ရင်လည်းမအစာယောဂါမပြောက်ဘူးနာနေသေးတယ်ဆိုရင်တော့သက်ဆိုင်ရာဆရာဝန်တွေနဲ့ပြပြီးတော့ antacid တို့ PPI လို့ခေါ်တဲ့အစာရင်ဆေးတွေကိုတောက်တုံးပြီးတော့ကုသနိုင်ပါတယ်ရှင်။ဒီနေ့ကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ရှင်။ See you on the next video.